ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်မြောက်တလန်တိတ်စာချုပ်အဖွဲ့နေတို့ဟာအသုံးမဝင်ဘူးဆိုတာမဟုတ်တဲ့အကြောင်းသမ္မတဒေါ်နယ်ထရမ့်ကဗဟုနေ့မှာပြောကြားလိုက်ပါတယ်အကြမ်းဖက်ဝါယူတွေကိုခုခံကာကွယ်နိုင်ခြင်းမရှိတဲ့အတွက်နေတို့အဖွဲ့ဟာအသုံးမဝင်တော့တဲ့အကြောင်းပြောဆိုပြီး၃လအကြာမှာသမ္မတထရမ့်ကသူ့ရဲ့သဘောထားကိုပြောင်းလဲလိုက်တာဖြစ်ပါတယ်နေတို့တပ်ပေါင်းစုအနေနဲ့အကြမ်းဖက်ဝါရကိုဘယ်လိုထိရောက်အောင်တိုက်ခိုက်မလဲဆိုတာတွေကိုနေတို့အဖွဲ့ရဲ့အတွေ့အမှုချုပ်ယန်စတိုဒန်ဘတ်နဲ့သူအကျိုးရှိရှိဆွေးနွေးနိုင်ခဲ့တဲ့အကြောင်းပြဆိုမှုအပြီးသမ္မတအင်ဒီရောမှာပူးတဲ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာသမ္မတထရမ့်ကပြောဆိုသွားပါတယ်ရှင်ဆီးရီးယားနိုင်ငံမှာပြီးခဲ့တဲ့တရက်ဘက်ကလူတွေသေဆုံးစေခဲ့တဲ့ဓာတ်ရုပ်လက်နက်နဲ့တိုက်ခိုက်မှုတွေကြောင့်ဆီးရီးယားသမ္မတဘက်ရှာယယ်အာဆက်ကိုနိုင်ငံတကာကရှုတ်ချပစ်တင်ရေးကုလသမဂ္ဂလူ့ကျိုးရေးကောင်စီကတင်သွင်းတဲ့အဆိုကိုရုရှားနိုင်ငံကမနေ့တုန်းကဗဟုသုတနေ့မှာဗီဒီယိုအနာသုံးပြီးတော့ပယ်ချလိုက်ပါတယ်။ဓာတ်ရုပ်တံငွေသုံးတိုက်ခိုက်မှုတွေကိုရှုတ်ချပြီးနိုင်ငံတကာစုံစမ်းရေးအတွက်ပို့ပြီးတော့အားကောင်းအောင်လုပ်ဆောင်ဖို့ဗြိတိန်ပြစ်တင်တဲ့မိကယ်ပီတာဆူတို့ကဘူကျန်းတင်သွင်းခဲ့ကြတာပါ။ဒီဆိုပြချက်ကိုလုံခြုံရေးကောင်စီအတွင်းထောက်ခံမဲ့10ပဲကောက်ကွက်မဲ့1ပဲနဲ့မဲမပေးပဲနေသူ3ဦးရှိခဲ့ပြီးတော့ရုရှားနိုင်ငံကတော့ဗီဒီယိုအာဏာသုံးပယ်ချခဲ့တာပါရှင်။ဒက်ကိုရဆူရရဲ့နျူကလ িয়ার နဲ့ဒုံးကျည်ချိချောက်မှုတွေနဲ့ပတ်သက်လို့ပြုတ်သမ္မတရှီချင်းပင်ကပတ်ပတ်ကြက်ကြက်တုံ့ပြန်ကြိုက်တွယ်ခြင်းစိတ်ရှိတယ်လို့သူယူဆတဲ့အခြားအမေရိကန်သမ္မတဒေါ်နယ်ထရမ့်ကဗဟုနေ့ကပြောပါရယ်။ဒါကတော့တရုတ်နိုင်ငံနဲ့ဆက်ဆက်ရေးနှွေးထွေးလာတဲ့လက္ခဏာတစ်ခုပါ။မြောက်တလန်တိတ်စာချုပ်အဖွဲ့နေတို့အတွေ့အမှုချုပ်ယန်စတိုဒန်ဘတ်နဲ့အတူပြုတ်လုတဲ့သတင်းစာရှင်းလင်းပွဲအတွင်းမှာသမ္မတထရမ့်ကမြို့သမ္မတရှိနဲ့သူသိပ်မကြခင်တော့ကပဲနှစ်ဦးတည်းတွေ့ဆုံပြီးတော့ရင်းနှီးမှုရခဲ့တယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်နဲ့ဂျုံကလို့မဟုတ်ပဲတရုတ်ခေါင်းဆောင်အကြောင်းကိုရင်းရင်းနှီးနှီးသိခွင့်ရခဲ့တယ်လို့ပြောဆိုသွားပါတယ်ရှင်။အမေရိကန်သမ္မတရွေးကောက်ပွဲကာလရီပပလီကန်သမ္မတလောင်းဒေါ်နယ်ထရမ့်ရဲ့အကြံပေးကာတာဖေးချ်ရဲ့ဒီရုရှားနဲ့ဆက်သွယ်ပြောဆိုချက်တွေကိုစောင့်ကြည့်ဖို့ပြည်ထောင်စုစုံစမ်းစစ်ဆေးရေးဘူရို FBI ကပြခဲ့တဲ့သတင်းပတ်ထဲမှာပဲတရားရုံးရဲ့လျှို့ဝှက်အမိန့်ကိုရယူခဲ့တယ်လို့ Washington Post သတင်းစာကြီးကရေးပါတယ်။ကတ်တပေးချာနိုင်ငံသားတိုင်းပြည်တစ်ခုအထူးသဖြင့်ရုရှားနိုင်ငံအတွက်တရှိုးလုတ်ပေးနေသူဖြစ်နိုင်ခြင်းရှိတယ်ဆိုတာကိုတရားသူကြီးတဦးကဆုံးဖြတ်ခဲ့ပြီးတဲ့နောက်မှာတော့ FBI နဲ့တရားရေးဌာနတို့ကဒီနိုင်ငံသားထောက်လည်ရေးစောင့်ကြည့်မှုဝရန်ကိုရရှိခဲ့ကြတာလို့အမိမဖော်တဲ့တရားရေးဥပဒေစိုးမိုးရေးအရာရှိတွေနဲ့ဒီအမေရိကန်အရာရှိတချို့ရဲ့အပြောကိုကိုးကားပြီးတော့သတင်းစာမှာဖော်ပြထားပါတယ်ရှင်။မြန်မာစစ်ကလေး1338ခုနှစ်မဟာဒကြံပွဲတော်အဖွဲ့ဝင်တွေခန္ဓာတွေကိုတော့ဒီရန်ကုန်နဲ့မန္တလေးမြို့ကြီးတွေအပါအဝင်မြန်မာနိုင်ငံတော်ဝန်မှာဒီကနေ့ဆက်ပါကြပါတယ်။ရန်ကုန်မြို့မှာစီးပွားဖြစ်ရေကစားမှတ်တပ်ကြီးတွေကိုပိတ်ပင်လိုက်တဲ့အတွက်အရင်နှစ်တွေကစီကားခဲ့တဲ့နေရာတွေမှာလူတွေအုပ်စုခွဲရေကစားတာတော့မတွေ့ရပါဘူး။ဒီအပေါ်မှာဝေဖန်မှုတွေလည်းရှိနေပါတယ်။တမဲလေရက်ွက်အလိုက်ရေကစားမှတ်တပ်တွေဖြော်ပြရေးစင်တာတွေကတော့ရှိနေပါတယ်။မန္တလေးတကြံမှာတော့မြမရွာရင်ကျေးမှုကိုလည်းဖော်ပြရရအောင်ခင့်တဲ့အညီလူငယ်တွေလည်းပျော်ရွှင်နိုင်အောင်အသွင်သိတဲ့ခြင်းပါသွားမယ်လို့မန္တလေးတိုင်းအရာရှိတွေကကြေညာချပါတယ်။တရေချစ်ချုပ်ကိုတင်ပြပေးခဲ့တာပါရှင်။